လိုက်ကောပြည်သူစေယုံကြီးမှာဇွန်လ21ရက်နေ့မနက်ပိုင်းအထိရှားတီတုတ်ကွေ ပြည်သူစေယုံကြီးအိုက်ဆိုလေးရှင်းဝတ်မှာကုသမှုခံယူနေတဲ့ကလေးလူနာ၄ဦးရှိပြီးလက်ရှိမှာတော့စိုးရိမ်စရာမရှိကြောင်းနဲ့ရာသီတုတ်ကွေရောဂါဖြစ်ပွားတဲ့လူနာရီရဲ့အိမ်တွေနဲ့ပတ်ဝန်းကျင်အိမ်တွေကိုကာကွယ်ရေးနဲ့ပညာပေးတာတွေပြုလုပ်ပေးနေရလို့သိရပါတယ်။လက်ရှိအခြေအနေနဲ့ပတ်သက်ပြီးပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှတောက်တာထေးလွင်ကခုလိုပြောပါတယ် မြို့နယ်အလိုက်ကျန်းမာရေးဝန်ထမ်းတွေကိုအသိပညာပေးလုပ်ငန်းတွေလက်ဆင့်ကမ်းလှူဆောင်ပေးသွားမှာဖြစ်ပြီးလိုက်ကောမြို့နယ်အတွင်းမှာရှိတဲ့ကုဝင်ဆောင်မိခင်တွေကိုလည်းကောက်ွယ်ဆေးတွေထိုးနှံပေးသွားမယ်လို့သိရပါတယ်။ဒါပြင်လူစီကားရာဆေးတွေအဲ့ဝင်အထွက်ရှိတဲ့လေဆိပ်ကားဂိတ်တွေမှာလက်ကမ်းစာဆောင်နေတဲ့ လက်ဆေးဘုတ်ဆက်ပြားတွေကိုလည်းလိုက်လံဝေးပေးလျက်ရှိရလို့သိရပါတယ်။လိုက်ကောမြို့နယ်အတွင်းမှာရှိတဲ့ကုဝင်ဆောင်မိခင်တွေကိုလည်းကာကွယ်ဆေးတွေထိုးနှံပေးသွားမယ်လို့သိရပါတယ်။ဒါပြင်လူစီကားရာဆေးတွေအဲ့ဝင်အထွက်ရှိတဲ့လေဆိပ်ကားဂိတ်တွေမှာလက်ကမ်းစာဆောင်နေတဲ့လက်ဆေးဘုတ်ဆက်ပြားတွေကိုလည်းလိုက်လံဝေးပေးလျက်ရှိရလို့သိရပါတယ်။လိုက်ကောပြည်သူစေယုံကြီးမှာ2019ခုနှစ်ဇွန်လလကစ